ရှမ်းပြည်နယ် NLD ထိပ်ပိုင်းခေါင်းဆောင်တွေကိုယာရုကထုတ်ပယ်လိုက်တဲ့ကိစ္စပေါ့စုံစမ်းစစ်ဆေးရေးအဖွဲ့ကစစ်ဆေးကြားနာမှုတွေပြုလုပ်နေပြီးအော်တိုဘာလ25ရက်နေ့မှာဒေါ်ခေမိုးမိုးရဲ့အမှုကိုကင်တွဲကြားနာခဲ့ပါတယ်။အဲ့ဒီစစ်ဆေးကြားနာမှုတွင်အာနာရှင်ဆန်ရမယ်လို့ဦးဝင်းထိန်ပြောကြားခဲ့တဲ့စကားရဲ့အပေါ်ဒေါ်ခေမိုးမိုးရဲ့မေးမြန်းမှုကိုအခုလိုပြောဆိုခဲ့တာမှန်ကန်ကြောင်းပြန်လည်ဖြေကြားခဲ့တယ်လို့ဒေါ်ခေမိုးမိုးကမီဒီယာနဲ့တွေ့ဆုံချိန်မှာပြောကြားခဲ့တာပါ။ဒေါ်အောင်ဆန်းစုကြည်နာမည်ကိုတုံးနာရီနဲ့ပတ်သက်ပြီးတော့ဒေါ်အောင်ဆန်းစုကြည်ကသူ့ကိုခွင့်ပြုလိုက်တယ်အဲသူ့ကိုဒီလိုလုပ်ဖို့ခွင့်ပေးလိုက်တယ်ဆိုတာတွေမေးတော့ခုတော့သူကအဲ့ဒါနဲ့ပတ်သက်ပြီးတော့သူမဖြေဘူးလေသူမဖြေလို့ဘူးလို့ဆိုပြီးတော့ညင်းသွားတယ်ဟုတ်တယ်လည်းမပြောချင်ဘူးမဟုတ်ဘူးလည်းမပြောချင်ဘူးလေအဲ့ဒီလိုညင်းသွားပါတယ်အဲနောက်တစ်ခုကကျွန်မမေးလိုက်တာသူ့ကိုလိုအပ်ရင်အာနာရှင်ဆန်းမှာပဲဆိုပြီးတော့သူစကားပြောခဲ့တယ်အဲ့ဒီလိုပြောခဲ့တာကျွန်မတို့ပါတီရဲ့မူဝါဒဘယ်တော့မှအာနာရှင်စနစ်ကိုပြန်မရောက်စေရဘူးဆိုတဲ့အချက်နဲ့ညှိစွန်းနေတယ်ဆိုတော့သူကစီကန်းထိန်သိမ်းရေးအနေနဲ့တဲ့ဒီပါတီစီကန်းနဲ့မညီညွတ်ရင်တော့အာနာရှင်ဆန်းရမှာပဲဆိုပြီးတော့သူပြောခဲ့တာမှန်တယ်လို့ပြောသွားတယ်ချင်းစုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းဖို့အော်တိုဝါလာ9ရက်နေ့မှာစီးစီအစည်းအဝေးကနေဆုံးဖြတ်ချက်ချခဲ့တာဖြစ်ပြီးထုတ်ပယ်ခံရတဲ့ပါတီဝင်3အတွက်အမှုကို3ခုခွဲပြီးစစ်ဆေးမှာဖြစ်ပါတယ်ကျန်တဲ့ဒီဖွဲ့ကတော့ရှော့စီကန်းနေတဲ့အလုပ်လုပ်တာစီကန်းနေတဲ့ပြန်ချအချက်ပြန်ဖြစ်အောင်လုပ်တာအဲ့တော့ဒါကိုဘယ်သူကောင်းတယ်ဘယ်သူမကောင်းဘူးဘာညာကပြောစရာလည်းမလိုဘူးဒီအဖွဲ့ကိုဖွဲ့ပေးတဲ့ဒီကောင်အဲ့ဒီဖွဲ့ကဒီဇက်မလိုက်ဖဲနဲ့ဆုံးဖြတ်မယ်လို့ယုံကြည်တဲ့အောင်မှန်ကန်မဲ့ဖြေခဲ့တယ်ဒီကနေ့စုံစမ်းစစ်ဆေးကြားနာမှုမှာတော့ဒေါ်ခင်မိုးမိုးအမှုနဲ့ဒေါ်ယူမီစင်တို့အမှုနှစ်ခုကိုစစ်ဆေးခဲ့တာပါကျန်တဲ့ဦးတင်မောင်တို့အမှုကိုလာမယ့်အော်တိုဘာလ28ရက်နေ့မှာစစ်ဆေးမှာဖြစ်ပြီးဦးဝင်းထိန်ရဲ့တပ်သေးကန်6ဦးကိုပါစစ်ဆေးမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာ